ယောဂများတဲ့ပုဂ္ဂိုလ်တွေကညှင်းစေတဲ့ပုဂ္ဂိုလ်တွေသူများတွေကိုညှင်းစေတဲ့ပုဂ္ဂိုလ်တွေသူများကိုနှိပ်စက်တဲ့ပုဂ္ဂိုလ်တွေဟာဖြစ်လေရာဘဝတိုင်းမှာယောဂများတဲ့မညှင်းမဆဲပဲနဲ့သူများကိုမညှင်းစေမရက်စက်တဲ့ပုဂ္ဂိုလ်တွေမေတ္တာထားတဲ့ပုဂ္ဂိုလ်တွေကြတော့ယောဂနေတယ်တဲ့ယောဂများတာကသူများကိုနှိပ်စက်လို့ယောဂနေတာကသူများကိုမနှိပ်စက်လို့တဲ့အကျဲနောက်မြေတော်မင်းသားရဲ့လူသားတွေအမှန်တချို့ကြတော့ရုပ်ချောလို့တချို့ကြတော့ရုပ်ဆိုးလို့ဘာဖြစ်လို့လဲဘုရားဒီလိုမြတ်စွာဘုရားရှင်ကိုလျှောက်ထားတဲ့အခါကျတော့ဘုရားရှင်ကိုတော်မြတ်ကဒေါသမိလယံအကြည်တံသိကံလပတိတဲ့ဤသို့တော်ရှင်ကမသာသနာပြုမာစီတရားတော်ဘုရားကြီးကဒေါသမိလယံအကြည်တံသိကံလပတိဒေါသမိလယံဒေါသအကြည်တဲ့ပုဂ္ဂိုလ်တွေဟာဖြစ်လေရာဘဝတိုင်းမှာအယုတ်ဆိုးအကြည်တံတဲ့ဒေါသနေတဲ့ပုဂ္ဂိုလ်တွေဟာဖြစ်လေရာဘဝတိုင်းမှာရုပ်ကြောတဲ့လူကြောဖြစ်တယ်။နတ်ပြည်ရင်လည်းအကျိုးအလဓမ္မပြည်ရင်လည်းအကျိုးအလလူပြည်ရင်လည်းအကျိုးအလပြောမပြနိုင်တော့အောင်ဖြစ်ပြီးတော့နေရတာဒေါသနေလို့တဲ့ရုပ်ဆိုးကြီးတံဘာဖြစ်လို့ရုပ်ဆိုးတယ်လဲဆိုဒေါသများလို့တဲ့မြတ်စွာဘုရားကနောက်ပြီးတော့တချို့မှာအကျွေးအရံတွေပေါ်များလို့တချို့ပုဂ္ဂိုလ်တွေမှာအကျွေးအရံတယောက်မှမရှိတဲ့ပုဂ္ဂိုလ်တွေလောကမှာအများကြီးရှိပါတယ်ဘုရားဘာကြောင့်အကျွေးအရံပေါ်များနေပါသလဲဘာကြောင့်အကျွေးအရံနေပြီးတော့နေပါသလဲလို့ဘုရားရှင်ကိုယ်တော်မြတ်သုဘလူလင်ကရှင်းပြီးတော့လျှောက်ထားတဲ့အခါကျတော့မနာလိုမှကျွေရန်ကွာကြည်သာကျွေရန်စီသူရင်တို့ကျေးဇူးတော်ရှင်ကမသာသနာပြုမာစီတရားတော်ဘုရားကြီးကမနာလိုမှကျွေရန်ကွာကြည်သာကျွေရန်စီသူများတွေချမ်းသာနေတာမနာလိုသူများတွေပညာတတ်တာမနာလိုသူများပြည့်စုံနေတာမနာလိုသူများရှင်းလာတာမနာလိုတဲ့ပုဂ္ဂိုလ်တွေမှာတော့အကျွေရန်နေတယ်တဲ့သူများရာထူးကြီးနေတာသူများချမ်းသာနေတာသူများရှင်းလာသူများပြည့်စုံနေတာကိုဝမ်းသာတဲ့ပုဂ္ဂိုလ်ကြတော့အကျွေရန်ပေါ်တယ်သူများပြည့်စုံနေတာအတက်တန်းကြနေတာဇီဝရေးတိုးတက်နေတာရောင်းရည်ဝယ်ရေးကောင်းနေတာဝမ်းသာကြည်နူးပြီးတော့နေတဲ့ပုဂ္ဂိုလ်ကြတော့အကျွေရန်ပေါ်များတယ်ဟောနောက်မေတော်မင်းသားရဲ့ဥစ္စာနဲ့ပါဥစ္စာများဘာကြောင့်မှလဲဖရာတဲ့တချို့သောပုဂ္ဂိုလ်တွေကြတော့ဥစ္စာတွေများပြီးတော့တချို့သောပုဂ္ဂိုလ်တွေဥစ္စာနဲ့နေတယ်တချို့သောပုဂ္ဂိုလ်တွေကြတော့မိမိမှာစိန်တို့ရွှေတို့ငွေတို့မရေမတွက်နိုင်အောင်ပေါ်များပြီးတော့နေကြပါသည်ဗျာတချို့သောပုဂ္ဂိုလ်တွေကြတော့လည်းပဲပြည့်စည်ဥစ္စာရည်စရာမရှိအောင်သုံးစရာမရှိအောင်စားစရာမရှိအောင်နေစရာမရှိအောင်မွေးပြီးတော့နေပါသည်ဗျာအဲ့လိုဘုရားရှင်ကိုယ်တော်မြတ်သုဘလူလင်ကလျှောက်ထားတဲ့အခါဘုရားရှင်ကိုယ်တော်မြတ်ကမလူမတန်းမပေးမကန်တဲ့ပုဂ္ဂိုလ်တွေဟာဖြစ်လျာဘဝမှာမွဲတယ်ဥစ္စာနေတယ်ပေးကံစွန့်ကြဲလူတန်းတဲ့ပုဂ္ဂိုလ်တွေဟာဖြစ်လျာဘဝမှာပေါ်များပါတဲ့ပြည့်စုံပါတယ်လူတန်းပေးကံစွန့်ကြဲတဲ့ပုဂ္ဂိုလ်တွေဟာဖြစ်လျာဘဝမှာပေါ်များတဲ့ပြည့်စုံနေတဲ့လူတန်းနဲ့ပေးကံတဲ့ပုဂ္ဂိုလ်တွေကတက်တန်းကြတယ်မျက်နှာပန်းလှတဲ့ဒါကြောင့်ဦးဇင်းတို့ကျေးဇူးတော်ရှင်ကမသာသနာပြုစရာတော်ဘုရားကြီးကမပေးလူကပွဲပြကြလူမပေါ်ကျွယ်သည်လို့ကျေးဇူးတော်ရှင်ကမသာသနာပြုစရာတော်ဘုရားကြီးကရည်သက်တော်မူတယ်မပေးလူတဲ့ပုဂ္ဂိုလ်တွေကမွဲပြကြပြီးတော့ပေးတဲ့ပုဂ္ဂိုလ်တွေကချမ်းသာတယ်တဲ့နောက်ပြီးတော့လူသားတွေဟာတချို့မှာတော့အမျိုးမြက်ပြီးတော့မင်းမျိုးမှာဖြစ်တဲ့တတိမျိုးမှာဖြစ်တဲ့ကုံတယ်မျိုးမှာဖြစ်တဲ့တချို့ကြတော့တောင်းစားရတဲ့တထောင်စားမျိုးမှာဖြစ်တယ်တချို့ကြတော့အလုသမားမျိုးမှာဖြစ်တဲ့နမတန်ဆင်းရဲတဲ့အမျိုးမှာဖြစ်တဲ့အမျိုးလေးပါရှိတယ်အမျိုးလေးပါကမင်းမျိုးပြမနာမျိုးသုဒ္ဓမျိုးယမနာမျိုးရဲ့ခတ္တိယမျိုးရဲ့ပြမနာမျိုးရဲ့ကဟပတိမျိုးရဲ့သုဒ္ဓမျိုးရဲ့ဆိုပြီးတော့အမျိုးလေးပါအဲ့ဒီအမျိုးလေးပါးထဲမှာရှင်ဘရင်အမျိုးရဲ့ယမနာအမျိုးရဲ့ကဟပတိဆိုတဲ့တတိအမျိုးရဲ့နောက်ပြီးတော့သုဒ္ဓဆိုတဲ့ဆင်းရဲတဲ့အမျိုးရဲ့အမျိုးလေးပါအဲ့ဒီအမျိုးလေးပါးထဲမှာဆင်းရဲတဲ့အမျိုးကိုဘာကြောင့်ဖြစ်တယ်လဲဗျာ
မြင့်မြတ်တဲ့တတိမျိုးပြမနာမျိုးတတိမျိုးမှာတော့တချို့ဘာကြောင့်ဖြစ်တယ်လဲဘုရားဘုရားရှင်ကိုရောမြတ်သုဘလူလင်ကရောက်တာတော့ဘုရင်တော်မြတ်စွာဘုရားရှင်ကိုရောမြတ်ကဟဲ့သုဘလူလင်တဲ့တချို့သောပုဂ္ဂိုလ်တွေကမိမိညာတူးကြည့်တာကိုအကြောင်းပြုပြီးတော့မာနဖြစ်တတ်တယ်ကွယ်ဟောပစ္စည်းရှိတာကိုအကြောင်းပြုပြီးတော့မာနဖြစ်တတ်တယ်ကွယ်ပညာတတ်တာကိုအကြောင်းပြုပြီးတော့မာနဖြစ်တတ်တယ်ကွယ်တဲ့ဟောအဲ့လိုမာနဖြစ်ရင်ပစ္စည်းကိုအကြောင်းပြုအစင်းကိုအကြောင်းပြုပြီးတော့ကိုယ်ကိုအကြောင်းပြုပြီးတော့မာနကြီးပြီးတော့နေလို့ရှိရင်အမျိုးရုပ်တတ်တယ်ဆင်းရဲတဲ့အမျိုးဖြစ်တတ်သည်တဲ့ဆင်းရဲတဲ့အမျိုးဖြစ်တယ်ဆိုတာမာနကြီးလို့နောက်ပြီးတော့ဆင်းရဲတဲ့အမျိုးကိုဘာကြောင့်ဖြစ်တယ်လဲဆိုလို့ရှိရင်မယုံမသေးလို့မယုံမသေးဆိုတာကကိုယ်တည်းကြီးတဲ့ပုဂ္ဂိုလ်တွေကိုမယုံမသေးလို့ရင်ဆင်းရဲတဲ့အမျိုးဖြစ်တတ်သည်ကိုယ်ဆရာသမားကိုမယုံမသေးလို့ရင်လည်းပဲဆင်းရဲတဲ့အမျိုးဖြစ်တတ်သည်ကိုမိဘကိုလည်းပဲမယုံမသေးလို့ရင်ဆင်းရဲတဲ့အမျိုးဖြစ်တတ်သည်ကိုယ့်ရဲ့အသက်ကြီးတဲ့အကိုတို့အမတို့ကိုမယုံမသေးမလေးမစားပြောမယ်ဆိုပဲပြန်ပြီးတော့ပြောတာတော့ပြန်ပြီးတော့ဆိုတာတော့ခမကြီးဘာမှနားမလဲဘူးလို့ပြောတာတို့ကိုယ့်ရဲ့ကြီးတဲ့အကိုအမမိဘတွေကိုပြန်ပြီးတော့ပြောတဲ့ပုဂ္ဂိုလ်တွေဟာအမျိုးညံ့တဲ့သတောင်းစာမျိုးတို့ဆင်းရဲတဲ့အမျိုးတို့ဖြစ်တတ်သည်လို့မြတ်စွာဘုရားကသုဘလူလင်ကိုမိန့်ကြားနေပါတယ်ဟောမိဘကိုပြန်ပြောအမျိုးယုတ်တန်သည်ဆရာကိုပြန်ပြောအမျိုးယုတ်တန်သည်ကိုယ့်အကိုအမတွေကိုပြန်ပြီးတော့မလေးမစားပြောအမျိုးညံ့တတ်သည်တဲ့အဲ့ဒါအမျိုးညံ့တယ်အမျိုးညံ့တယ်ဆိုတာကကိုပြုခဲ့တဲ့ကံကိုသာခံအမျိုးတချို့အမျိုးမြတ်တဲ့အမျိုးမှသွားပြီးတော့ဖြစ်တာကမိဘကိုယိုသေးတယ်ဆရာကိုယိုသေးတယ်အကိုအမတွေကိုယိုသေးတယ်ကိုယ့်တဲ့အသက်သိက္ခာဝါကြီးတဲ့ပုဂ္ဂိုလ်တွေကိုယိုသေးတဲ့ပုဂ္ဂိုလ်တွေဟာမြင့်မြတ်တဲ့အမျိုးတတိမျိုးရှင်ဘရင်မျိုးပြမနာမျိုးကောင်းတဲ့အမျိုးမှဖြစ်တယ်တဲ့ဟောယိုသေးရင်လေးစားခြင်းလုပ်လို့ရှိရင်ကောင်းတဲ့အမျိုးဖြစ်တယ်မယုံမသေးမလေးမစားဖြစ်လို့ရှိရင်ညံ့တဲ့အမျိုးဖြစ်တယ်တဲ့ဟောအမျိုးညံ့တာတို့အမျိုးညံ့တာတို့ဖြစ်နေတာဟာကိုပြုတဲ့ကံတဲ့နောက်မေရမနဲ့နိုင်လူတွေမှာတချို့ကြတော့ပညာတတ်ပြီးတော့တချို့ကြတော့ပညာမတတ်ဘူးဗျာပညာတတ်တဲ့ပုဂ္ဂိုလ်တွေကဘာကြောင့်လဲဗျာပညာမတတ်တဲ့ပုဂ္ဂိုလ်တွေကဘာကြောင့်လဲဗျာဒီလိုလျှောက်ထားတော်မူတဲ့ကာယရရှင်ကိုရောမြတ်ကမေးမြန်းစုံစမ်းတရားနာပြီးတော့မသိသေးတဲ့တရားတွေကိုသိအောင်မနာရသေးတဲ့တရားတွေကိုနာအောင်နာပြီးတဲ့တရားတွေကိုထပ်နာအောင်အဲ့လိုနာကြတဲ့ပုဂ္ဂိုလ်တဲ့နောက်ပြီးတော့မေးမြန်းတဲ့ပုဂ္ဂိုလ်တဲ့နောက်ပြီးတော့စုံစမ်းတဲ့ပုဂ္ဂိုလ်တဲ့အဲ့ဒီပုဂ္ဂိုလ်တွေကပညာတတ်တယ်တဲ့မသိရင်မေးမသိရင်သိတဲ့မသိတာမှန်သမျှမေးမြန်းပြီးစုံစမ်းပြီးတော့လိလာနေဖတ်နေပဲကြည်နေမယ်ရှုနေမယ်ဆိုရင်ပညာတွေ့ကြောင်းပဲတဲ့မမေးဘူးမမြန်းဘူးဒီတိုင်းပဲနေမယ်ကိုအတက်ကြီးလုပ်ပြီးနေမယ်ဆိုရင်တော့အဲ့ဒါပညာမတတ်ဘူးပဲတဲ့အဲ့ဒါဉာဏ်လေးကြောင်းပဲတဲ့ဉာဏ်ထိုင်ကြောင်းပဲတဲ့ကိုပညာတတ်ကြီးတင်ပြီးတော့သူကငါတော့မတတ်ဘူးဆိုပြီးတော့သူများကိုမမေးဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကဉာဏ်ဘယ်တော့မှမကောင်းတော့ဘူးတဲ့အဲ့တော့ဉာဏ်မကောင်းတာဉာဏ်လေးတာအမှတ်ဉာဏ်အာမကောင်းတာဘာကြောင့်လဲဆိုလို့ကြည့်ရင်မမေးလို့မမြန်းလို့မစုံစမ်းလို့ပရိသတ်ရဲ့ကိုအထင်ကြီးလို့အဲ့ဒီပုဂ္ဂိုလ်ရာဖြစ်လေရဘဝမှာသူများဘွဲ့ရပြီမဲ့သူဘွဲ့မရဘူးတဲ့သူများကအတန်တွေအောင်ပေမဲ့သူမအောင်ဘူးတဲ့သူများကမှတ်ဉာဏ်ကောင်းပေမဲ့သူမကောင်းဘူးတဲ့ဘာဖြစ်လို့မကောင်းတယ်လဲဆိုလို့ရှိရင်ပရိသတ်ရဲ့ဖြစ်လေရဘဝမှာတရားမနာခဲ့လို့မမေးမမြန်းခဲ့လို့မစုံမစမ်းခဲ့လို့မသိတာမမေးခဲ့လို့ကိုအထင်ကြီးခဲ့လို့တဲ့အဲ့ဒီပုဂ္ဂိုလ်တွေဟာပညာနေတယ်တဲ့ဒီလိုဘုရားရှင်ကိုရောမြတ်ကပြန်ပြီးတော့ပြင်ကြတော်မူတဲ့အဲ့တော့မနေ့သာယဘုရားရှင်ပြန်ပြီးတော့ပြင်လိုက်ပညာတတ်တာရောပညာမတတ်တာရောပစ္စည်းကြည့်တာမရှိတာရောပြန်ပြီးတော့ဖြေမြင်တော်ဦးဇင်းတို့ကျေးဇူးတော်ရှင်ကမသာသနာပြုမှာစိတ်ဆရာတော်ဘုရားကြီးကအလုံးကိုထုံလိုက်တဲ့အခါကျတော့